ုးဆိုင်ကိုအသေးရောက်တဲ့ PN လူလေးကိုမင်းကဆန်းတီးကြည့်ရင်းနေပေါ့နော်ဒီထဲမှာဘလိုဖန်ရှင်လေးပါလဲဆိုတာ product knowledge sharing လေးလောက်သွားပေးမှာဖြစ်ပါလိမ့်ရှင်ဖုန်းနှိမ့်လိုက်တဲ့ဒီခက်လုပ်တွေကကြာအတန်အတိုးရှဲပေါ့နော်သူကအတန်လုံးဝ0ဖြစ်သွားမယ်ဆိုလို့ရှင်ကြာတော့ဒီ PN တို့ကတိလို့ကိုမရတော့အတန်ကိုမကြတော့ဘူးပေါ့နော်နောက်ထပ်ဟာတွေကကြာဒီ DJ တွေပါတယ်ပြီးသွားတော့လက်ခုပ်တီးတန်လို့အလိုပေါ့နော် extra sound effect တွေအများကြီးပဲပါပါလိမ့်ရှင်ဒီခလုတ်လေးကကြာ record လုပ်တဲ့ခလုတ်လေးပါရှင်ဒီခလုတ်တွေကကြာတော့ဒီထဲမှာပေါ့နော်သူ original ထည့်ပေးထားတဲ့ချင်းလေးတွေပါတာပါရှင်အဲ့ဒါကိုတိလိုက်မယ်ဆိုလို့သူက auto play ဖြစ်နေမှာပေါ့နော်ဒီခလုတ်လေးတွေကြာတော့သူက DJ sound တန်နေပြီးတော့တခြားပေါ့နော်တခြား sound effect တွေကလည်းဒီခလုတ်သေးလေးနဲ့ထည့်ရတာပါရှင်ဒါကတော့ mic အပေါက်လေးပါ baby လေးတို့အတွက်ဆန်းနေရလဲကြီးနေပေါ့နော်တရှင်းလဲအပီဟဲလို့ရမယ်ဒီလို mic လေးလဲပါပါသေးရဲ့ရှင်အခုမမေ product knowledge sharing လောက်သွားပေးခဲ့တဲ့ဒီ PDN လူလေးကဆိုလို့ရှိရင်သူကတရှင်းဆိုစရာမိုက်လေးလဲပါပြီးသားပေါ့နော် PNO ရဲ့မိုက်ရဲ့တရှင်းလေးတီးပြီးတော့တခါတဲ့တရှင်းလေးဆိုအောင်ပဲပေါ့နော်အဲ့လိုလေးလဲပါတယ်ပြီးတော့သူ့ရဲ့ PNO အတန်ကတကယ်ကစားစရာ PNO မဟုတ်ပဲနဲ့ပေါ့နော်တကယ် PNO အတန်အစ်စ်နီနီကောင်းတယ်ပြီးသွားလို့ရှိရင်သူကတခြားဒီထဲမှာတွဲဖက်လို့ရ harmony တွေ sound effect တွေ DJ လဲအများစွာပါဝင်ပါတယ်ရှင်ဒီလိုအရန်မိုက်တဲ့ PNO နဲ့မိုက်တွဲရပါတယ်ပေါ့နော်ဒီဆက်ကလေးကိုမင်းတို့ရှိမှရနေပါပြီရှင်မိမိရဲ့အစံတီးသွားတဲ့ချင်းလေးလည်းနားထောင်ပေးကြပါဦးနော်